ဆိုတာယုံကြည်စိတ်ချတဲ့လူတွေမဟုတ်ပါဘူးသူတို့ကသင်ရဲ့ငွေသင်ကိုလည်းဖန်ဆင်းနေတာဖြစ်ပါလေလူကုန်ကူးတွေကလူကုန်ကူးတွေဆိုတာယုံကြည်စိတ်ချတဲ့လူပါလိမ့်မယ်သင်ကိုလည်းဖန်ဆင်းလူကုန်ကူးတွေဆိုတာယုံကြည်စိတ်ချတဲ့လူတွေမဟုတ်ပါဘူးသူတို့ကသင်ရဲ့ငွေတွေကိုခိုးယူပါလိမ့်မယ်သင်ကိုလည်းဖန်ဆင်းနေတာဖြစ်ပါလေလူကုန်ကူးတွေကလူကုန်ကူးတွေဆိုတာယုံကြည်စိတ်ချတဲ့လူတွေမဟုတ်ပါဘူးသူတို့ကသင်ရဲ့ငွေတွေကိုခိုးယူပါလိမ့်မယ်လူကုန်ကူးတွေဆိုတာယုံကြည်စိတ်ချတဲ့လူတွေမဟုတ်ပါဘူးသူတို့ကသင်ရဲ့ငွေတွေကိုခိုးယူပါလိမ့်မယ်သင်ကိုလည်းဖန်ဆင်းနေတာဖြစ်ပါလေလူကုန်ကူးတွေလူကုန်ကူးတွေဆိုတာယုံကြည်စိတ်ချတဲ့လူတွေမဟုတ်ပါဘူးသူတို့ကလည်းခိုးယူပါလိမ့်မယ်သင်ကိုလည်းဖန်ဆင်းနေတာဖြစ်ပါလေ